ဘိုက်ဆန်เนี่ยဘယ်မုတ်ကိုစားရင်ကောင်းမလဲရွှေးလိုက်အောင်အခုပြောကိန်းမဝင်နဲ့လေကော်ဖီပါစမ်းတော့ပါပါလားညီမတို့ဆိုင်ရာကော်ဖီอ่ะเนาะအရင်ကောင်းတာကော်ဖီမစ်ထုတ်တယ်ကိုဖြောက်အောင်မဟုတ်တော့တခက်ကော်ဖီစစ်အစစ်ရနေပြီးတော့ကြိတ်ပြီးတော့မှကော်ဖီကိုဖြောက်ပြရအောင်ဩဒီကော်ဖီစက်နေလားဟုတ်တယ်ကော်ဖီစက်နေဖြောက်ပြရအောင်အင်းအဲ့ဆိုလဲကြော်ညာကောင်းတော့တောက်ကြည့်မယ်လေတစ်ခွက်ဖြောက်ပြဟုတ်ကဲ့ပထမဦးဆုံးကော်ဖီစီးရနေပြီးတော့အမှုန့်ဖြစ်သွားအောင်လို့ကြိတ်မယ်လုံးဝအမှုန့်ဖြစ်သွားတဲ့အထိကိုကြိတ်ပါမယ်ဝါကော်ဖီမုန်လေးတွေကအောက်ကိုကျသွားပြီ။ဒါဆိုရင်ခွက်ထဲမှာကော်ဖီအမှုန့်တည်တံ့ဖြစ်သွားပြီ။ခရီးမတစ်စွန်းဒါကြတော့နှုတ်စိမ့်မှာအရသာရှိသွားအောင်လို့နှုတ်စိမ့်ရလဲတစ်စွန်းကော်ဖီဖြောစက်ထဲကိုထည့်လိုက်တော့မင်းခလုတ်ကလေးကိုဖွင့်လိုက်ပြီ။ဟောဒီမှာရေနွေးကြီးကျလာပြီ။မွေးတုတ်ကလေးနဲ့မွေးလိုက်မယ်။ဝါအထဲထဲမှာမလိုက်ဘက်ကလေးပါတက်နေရနော်။ရှယ်ပဲကော်ဖီနဲ့လေးရလဲမွေးနေရပဲ။ဖုန်းလေးပိတ်ပြီးရော့။အကိုကြီးတောက်လို့ရပါပြီရှင့်။မုတ်ကကြတော့ဒီရှင်းနဲ့လေးယူလိုက်မယ်ညီမ။ဟုတ်ပန်းရောင်လေးလားချောကလက်လား။ပန်းရောင်လေး။စတော်ဘယ်ရီနော်။ဟုတ်ကဲ့ပါ။